ဘဝမချမ်း channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုမအားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့မင်းညကကစားခဲ့တဲ့ပရီးမီယာလေးပွဲစဉ်၆ ਨੇ ဒီနေ့ညမှာကစားမဲ့ပရီးမီယာလေးပွဲစဉ်လေးတွေကိုအနေနဲ့အကျဉ်းချုပ်ပြီးတော့တင်ဆက်ပြပါမှာပါ မနီကတော့ဒါပရီးမီးယားလိဂ်ပွဲစဉ်တွေဖြစ်ပထမဦးဆုံးအနေနဲ့ဝါဘရွန်နဲ့အေဗာရက်တင်ကိုကစားခဲ့တာဖြစ်ပြီးအင်ရှင်အေဗာရက်တင်ကတော့၅ဂိုး၂ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ရရှိသွားပါတယ်။အဲ့ဒီပွဲစဉ်မှာတိုက်စစ်ကစားသမားဖြစ်တဲ့ဒိုမီနစ်ကယ်ဘာလီဝင်ကတော့38မိနစ်62မိနစ်နဲ့66မိနစ်တွေမှာဟက်ထရစ်သွင်းယူနိုင်ခဲ့တာဖြစ်လို့ဂျန်နဲ့၅ဂိုးကိုတော့ဂျိမ်းတူဒီဂျီကအတူရဲ့ပထမဦးဆုံးပရီးမီးယားလိအသွင်းဂိုးနဲ့နောက်ခံကစားသမားဖြစ်တဲ့မိုက်ကယ်ကိန်းကတော့54မိနစ်မှာသွင်းယူပေးခဲ့ပါတယ်။ပထမပိုင်းအချိန်ပိုင်းမှာပဲဒါဝါဘရွန်တဲ့နောက်ခံကစားသမားဖြစ်သူ கிர န် கிவ்ஸ் ကတော့45မိနစ်မှာပဲဒါဂျိန်းနူတီဒီကိုကိုလက်သီးနဲ့ထိုးခဲ့သလိုဖြစ်တာကြောင့်ဒါရိုက်အနီကထုတ်ပယ်ခံခဲ့ရပါတယ်။အဲ့ဒီပွဲချိန်မှာပဲဝယ်ဘရွန်ဒင်းရဲ့နီးပြအဖြစ်သူဗီလိချ်ကလည်းဒါပထမပိုင်းပြီးဆုံးတဲ့ချိန်မှာဒိုင်လူကြီးကသော့ရကားတတ်ခဲ့တာကြောင့်ဒါရိုက်အနီကလည်းထုတ်ပယ်ခံခဲ့ရတာဖြစ်ပါတယ်။ ဒီတော့ဒါဝဘရွန်တင်တို့ဂိုးរីကိုတော့ဒါဝဟန်တင်ကလည်းပြောင်းရွှေ့လာခဲ့တဲ့လူငယ်တောင်မှန်ကစားသမားလေးဖြစ်သူဂရက်ဒီတိုင်ယာခန္ဓာက7မိနစ်မှာအဖွင့်ဂိုးသွင်းယူပေးခဲ့တယ်။နောက်ခံကစားသမားဖြစ်တဲ့မတ်တီရဲ့ပါရီယာက48မိနစ်မှာဒါပြည်တယ်ဘောကလည်းတိုက်ရိုက်သွင်းယူပြီးသွားခဲ့ပါတယ်။ဒါကြောင့်ပွဲပြီးစိုးနေချိန်မှာ၅ဂိုး၂ဂိုးဆိုတဲ့ရလနဲ့အဗာလန်တင်တို့အနိုင်ရရှိခဲ့ပါတယ်။ဒီနေ့ပွဲစဉ်မှာတော့အဗာလန်တင်ကဒါအကြီးတိုးရှိတဲ့အသင်းပြည်ပြီးဂိုးပေါက်ကန်တမှု16ကြိမ်ပြုလုပ်ထားခဲ့ပြီးတော့ ခုန <rium> да so well ှစ်ကြိမ်၉ပောက်တက်ခဲ့တဲ့ယာကူ၅ကိုပြောင်းလဲနိုင်ခဲ့ပါတယ်။ဒါဟာအင်မီတန်ကိုကောင်းတဲ့ဒါအရေးတွေ့ပါ။အသင်းကိုကစားသမားခေါ်ယူမှုတွေပြုလုပ်ခဲ့တာဟာလည်းတကယ်ကိုအတုံးဝင်တဲ့ကစားသမားတွေကြီးပါပဲ။တောင်မှကစားသမားဖြစ်တဲ့ဂျိန်းတူတွေဒီကိုကလည်းအေဗာရန်ဒင်းကိုများစွာအကူအညီပေးခဲ့တာဖြစ်လို့ကိုယ့်လေကစားသမားအသင်း၂ရောက်တဲ့တူကိုရီနဲ့အေလန်တို့ကလည်းတော်တော်လေးကိုကောင်းမွန်တဲ့အရေးတွေ့တွေပြသသွားခဲ့ပါတယ်။ဒီပြပွဲသူကလို့အန်စလော့တီတွေတော့ဒီညဝတီပြောင်းရွှေ့နေတယ်မှာတူဝယ်ယူခဲ့တဲ့ကစားသမားအုံယောက်လုံးကတော်တော်လေးကိုဒါ FF ဖြစ်နေခဲ့တယ်လို့ဆိုရမှာပါ။ ဒါကြောင့်မသာပွဲပီးကန်ဒီမှာသာတိုက်စစ်ဆရာမဖြစ်တဲ့ Richard Lee ရဲ့ twin goo ကိုလူချိုနေခဲ့တယ်ဆိုပြီးတော့ဒါခွင့်မပြုခဲ့တာကြောင့် Everton အသင်းတို့တကူတော်ညင်နာခဲ့ရပါသေးတယ်။ဒါပေမဲ့အဖွင့်ပွဲစဉ်နှစ်ပွဲလုံးမှာနှစ်ပွဲဆက်တိုက်အနိုင်ရရှိခဲ့တာကြောင့် Everton အသင်းကတော့တော်တော်လေးကိုကောင်းမွန်တဲ့အစားပြမှုတစ်ခုကိုစတင်နိုင်ခဲ့သွားပါပြီ။ညနောက်ထပ်တပွဲဖြစ်တဲ့ Liverpool အသင်းနဲ့ဘူဟန်တင်တို့ရဲ့ဒါတန်းတက်နှစ်တင်တွေ့ဆုံခဲ့တဲ့ပွဲမှာတော့တစ်ဖက်နဲ့တကူအပြန်အလှန် twin goo တွေ twin ရခဲ့ကြတာဖြစ်ပြီး Liverpool အသင်းကတော့၄-၃ဆိုတဲ့ရလဒ်နဲ့အနိုင်ရရှိသွားခဲ့ပါတယ်။ ဒီရတဲ့နောက်ဆုံးဒီချိန်ဒီနှစ်သင်းတွေ့ဆုံတုန်းကတော့ဒါချန်ပီယံရှစ်ပွဲစဉ်ဖြစ်လီယွန်းယိုက်တက်တင်းကအင်သွေးမှာ၃ -2 နဲ့အနိုင်ရရှိခဲ့တယ်။ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့၄-၃နဲ့လီယွန်းယိုက်တက်တင်းကအနိုင်ရရှိခဲ့တယ်။သွင်းဂိုးတွေကိုတော့တောင်မန်ဂါဇာသမားဖြစ်တဲ့ဟေဒါကိုစတာကပထမပိုင်း၅မိနစ်နဲ့၅၈မိနစ်တိမှာသွင်းယူပြီးထွားနိုင်ခဲ့တာဖြစ်သလိုနောက်ထပ်၂ဂိုးကိုတော့ ကွင်းလယ်ကစားသမားဖြစ်တဲ့ဒါကလစ်ချ်က40မိနစ်မှာပင်နယ်တီသွင်းဂိုးတစ်ခုနဲ့တိုက်စစ်ကစားသမားဖြစ်တဲ့ပက်ထရစ်ဘန်ပိုကတော့50မိနစ်မှာအသွင်းယူပြီးခဲ့ပါတယ်။ဒီဘက်ကဖူဟန်အသင်းအတွက်သွင်းဂိုး၄ကိုတော့ကွင်းလယ်ကစားသမားဖြစ်တဲ့ရီက66မိနစ်နဲ့အသင်းရဲ့တိုက်စစ်ကစားသမားနဲ့အသင်းကောင်းဆောင်ဖြစ်သူဒါမီထရိုပိချ်ကတော့34မိနစ်မှာရရှိခဲ့တဲ့ပင်နယ်တီတစ်ခုနဲ့68မိနစ်မှာတကူသွင်းယူပေးသွားခဲ့တာကြောင့်၄ဂိုး၃ဂိုးဆိုတဲ့ရလဒ်နဲ့ဒါလီယူနိုက်တက်အသင်းကတော့အိမ်ကွင်းမှာအနိုင်ရရှိခဲ့ပါတယ်။ ပီဂရက်တဲ့ဘက်အဖွင့်ပွဲစဉ်မှာလီဗာပူးတင်းကိုရှုံးနှိမ့်ခဲ့ရဆိုပေမဲ့အိမ်ခွင်းမှာတော့သူတို့အဖွင့်လှခဲ့တယ်လို့ပြောဆိုခဲ့ရမှာဖြစ်ပြီးနှစ်ပွဲမှာ3-1ကိုခွင့်ပြုထားခဲ့ရတဲ့အကြောင်းလီယူနိုက်တက်အသင်းရဲ့နောက်တန်းကတော့တော်တော်လေးကိုစိုးရင်เสียကောက်နေတဲ့အနေအထားဆိုပေမဲ့တိုက်စစ်ကလည်းဒါနှစ်ပွဲမှာ5-2 twin ပြေးထားခဲ့ရတဲ့အကြောင်းတော်တော်လေးကိုကောင်းတဲ့အနေအထားတစ်ခုပါဒီနှစ်ပွဲမှာတန်တက်နှစ်တင်ပြကြတဲ့အကြောင်းတစ်ဖက်နဲ့တစ်ဖက်အရန်ကြီး ग् ွားကျက်တော့မရှိဘူးလီယူနိုက်တက်အသင်းရဲ့ညီပြဖြစ်တဲ့မာဆယ်လိုဘီယက်စာကတော့လာမယ့်နှစ်ဒီမှာအောက်တိုဘာလ9ရက်နေ့မှာတိုင်ခင်မှာကလဲဒီမှာအားနေနေတဲ့နောက်တန်းကိုကစားသမားအစ်စ်တရာထက် မဖြစ်တင်းအောင်မဲ့ဆိုပြီးတော့ဒါဘွယ်ပြီးတရင်စာရှင်နေပွဲပြီးလုပ်တဲ့အခါမှာဆိုလို့ရှိရင်တော့ပြောဆိုခဲ့တာရှိတယ်။ဒါကြောင့်လီယူနိုက်တက်အသင်းကတော့타이တန်နဲ့နိုင်ပွဲတစ်ပွဲကိုဒါရရှိသွားခဲ့တယ်လို့ဆိုရမှာပါ။ညနောက်ထပ်တစ်ပွဲဖြစ်တဲ့ Manchester United အသင်းနဲ့ Crystal Palace အသင်းရဲ့ပွဲစဉ်ကိုကြည့်မယ်ဆိုလို့ရှိရင်တော့ရာသီကြိုပြင်ဆင်မှုဘာမှမရှိထားတာဖြစ်တယ်လို့ကစားသမားအဝဝယ်ယူမှုကလည်းဒါ ဘန်ဒီဘေးတယောက်သားရှိထားကြတဲ့အကြောင်းအာရကျင်းနေချင်းမရှိခဲ့တဲ့ယူနိုက်တက်အသင်းကတော့သူတို့ရဲ့ပထမအဦးဆုံးပရီးမီးယားလိအဖွင့်ပွဲစဉ်မှာပဲခရစ်စတီဘယ်လီတင်ကိုအင်္ဂွိမှာတကိုး၃-၃နဲ့ရလနဲ့သာရှုံးနိမ့်သွားခဲ့ပါတယ်။ဒီနေ့ပွဲစဉ်ပြီးမှတော့သာပြည်သက်တွေတော်တော်များများနဲ့ဘော်လုံလောကကတူတွေတော်တော်များများကတော့ယူနိုက်တက်အသင်းရဲ့အင်မန်တန်ကိုအားနေနာနဲ့နောက်တန်းညာတောင်မှန်ကစားသမားအားနေမှုတွေကိုဝေဖန်နေကြတာဖြစ်ပြီးတော့အဲ့ဒီပွဲပြပြီးချင်းမှာပဲ Twitter ပေါ်မှာအသင်းရဲ့ပိုင်ရှင်ရင်းနဲ့ Chief Executive Officer ဖြစ်ဆောင်ရွက်နေတဲ့အဒူဝတ်တို့ကိုဆန်ချိုနဲ့ဂူလီဘာလီတို့မဟုတ်လိုက်စီအသင်းကတ iyor ဥက္ကမ ခါလိုကိုခေါ်ယူပေးဖို့အတွက်အပြင်တန်တောင်းမှုတွေရှိလာတယ်။ညပြဖြစ်သူအိုလီဂနာဆိုရှာကလည်းဒါပရက်စကွန်ပရမ်မာဆိုလို့ရှိရင်သူတို့ရှုံရင်းကြရတဲ့အတွက်အသင့်ဟာလိုအပ်တဲ့ပြင်ဆင်မှုတွေပြုလုပ်နိုင်ခြင်းမရှိသလို၊ကစားသမားခေါ်ယူမှုတွေလည်းလိုအပ်တဲ့ကစားသမားတွေရောက်လာခြင်းမရှိတာကြောင့်အခုလိုမျိုးခရစ်တဲဘယ်လီတီနဲ့ခြေစွမ်းတွေများစွာချာနာကြရတဲ့ဆိုပြီးတော့ပြောဆိုမှုတွေရှိထားကြတာကြောင့်အတူဝဲတို့အတွက်တော့လာမယ့်အောက်တိုဘာလ9ရက်နေ့မှတန်းခင်မှာ လူတွေခေါ်ယူပြီးသွားဖို့ကတော့မဖြစ်မနေလှူဆောင်ရရဖို့အတွက်တော့ဒါရှိထားကြပါလေ။ United tin ရဲ့ခြေစွမ်းကတော့ဘာမှမထူးကြဘူးဗျာ။ပြီးခဲ့တဲ့ရက်တွေကအတိုင်းပဲအားရကျေနေစရာလောက်ပြနေတာဘာမှမရှိဘူး။ ဒီကီယာကဒါပီနေတီလုံးကာကွယ်နိုင်ခဲ့တယ်ဆိုပေမဲ့ဒီနေ့ပွဲစဉ်မှာဒီကီယာအမှားလုပ်သွားခဲ့တာဘာမှမရှိဘူး။ညာနောက်ခံကစားသမားဖြစ်ပာဝင်လာတဲ့ဖူစုမန်ဆာဆိုတဲ့ကစားသမားကလည်းဒက်ဖန်ဆစ်မှာလည်းဘာမှမဖြစ်သလိုတိုက်စစ်လိုက်ပါတဲ့အခါမှာလည်းအားရကျင်းနေစရာတစ်ခုမှမလုပ်ပြနိုင်ခဲ့ဘူး။ဗီတာလင်ဒီလော့ဆိုလို့ရှိရင်ပြီးခဲ့ရတဲ့၃ကိုစလုံးမှာသူ့ရဲ့လိုအပ်ချက်တွေသူ့ရဲ့အမှားတွေနဲ့ကင်းကွာခဲ့ခြင်းရှိ mungkin ။အတင်းကောင်းဆောင်ပြတဲ့ဟယ်ရီမက်ကွိုင်းယာကလည်းဒီနေ့ပွဲစဉ်မှာတိတ်ပြီးတော့ထထူခြေရာလုတ်ပြသွားနိုင်ခဲ့တာရှိ mungkin ။ဒီနေ့ပွဲစဉ်မှာချီချီဘူးအကောင်ဆုံးကဒီကီယာတယောက်ပဲရှိတယ်။ဒါတောင်မှဒီကီယာရဲ့အစွမ်းစားကတိတ်ပြီးတော့ဘာမှမဟုတ် မှာဆက်တယ့်ယောက်လုံးဘာမှအဆင်မပြေတဲ့ခြေစွမ်းတွေဇာဟာနဲ့ဂျိုရန်အယူကိုထိမ့်မနိုင်ခဲ့တဲ့နောက်ထပ်ကစားသမား၂ယောက်ပြတဲ့ဗီတာလင်ဒီနိုနဲ့ဖူစုမန်းဆာလုံးဝကိုအဆင်မပြေခဲ့ဘူးညာတော့မန်ကစားသမားဖြစ်တဲ့ဒန်ဂျီရဲ့ခြေရင်းဘက်ကလည်းပထမပိုင်းတစ်ဘင်းလိုနာလုံးဝအလုံးမဖြစ်ခဲ့တာဖြစ်လို့ क्व င်းလေမှာဥဆောင်နေတဲ့ပော့ပါကလည်းညပွဲစမှာသာသူ့အနေနဲ့ပြက်လုံးတွေများတဲ့ ဖြစ်စူလေကန်ပြေးတာတွေဘောလုံးကိုမတရားကင်လွှန်းတာတွေဒီနေ့ပွဲစမှာရှိထားတယ်။ဒက်ဖန်စစ်မေဖီပြေကစားလာတဲ့စကောမတ်တူမီနီကတော့ဒီနေရာနဲ့မလိုက်ဖက်ဘူးလို့ပြောရလောက်အောင်ဒီနေ့ပွဲစမှာလှုပ်ပြနေတာဘာမှမရှိဘူး။ထ াজা ယူနိုက်တက်အသင်းအတွက်တော့တော်တော်လေးကိုစိုးရိမ်စရာကောင်းနေပါတယ်။ဘရူနိုဖာနာတက်ကလည်းအသင်းမှာထိရောက်တဲ့ပေးမှုနေ ပြုတ်လောက်နိုင်ကြတာဘာမှမရှိဘူးမာကဲရက်ရှ်ဘော့ကဒီနေ့ပွဲစဉ်မှာပါလို့ပါမှတော့မတိရလောက်အောင်အထီကိုပျောက်နေကြတယ်။အန်တိုနီမာရှယ်ကလည်းကောင်းတဲ့ပွဲစဉ်မှာပေါင်တယ်ဒီနေ့ပွဲစဉ်မှာ7-0လောက်ချီးကျူးစရာဘာမှတွေပြမှာမရှိကြဘူး။တစ်ဖက်င်းကိုကြည့်မယ်ဆိုလို့ရှိရင်တော့ဒါဝင်းဖရက်ဇာဟာဇာဟာကတော့တော်တော်လေးကိုကောင်းနေရုံးသွားတဲ့ဘဲတင်းကြီးနဲ့တွေ့တိုင်းမျိုးဆိုဇာဟာနဲ့ဂျိုရန်အាយုနှစ်ယောက်ကလုံးဝထိန်းလို့မနိုင်ဘူး။တော်တော်လေးလည်းကောင်းနေတယ်။ပြီးခဲ့တဲ့နေ့ကဆောက်တရန်တင်းနဲ့ပွဲစဉ်မှာလည်းဝင်ရတဲ့ဇာဟာရဲ့ချီသွန်းချီစားတော်တော်လေးကိုကောင်းမှွန်ခဲ့တယ်လို့ ခရစ်စတီဘယ်လီတင်ရဲ့နီးပြအပသူရိုင်ဟော့ဆန်ကတော့ဒါယူနိုက်တက်အသင်းပြီးခဲ့တဲ့ရာသီကခြေစွမ်းတိုင်မဲ့လာမှာဆိုတာသူတွက်ဆထားပါလားယူနိုက်တက်အသင်းမှာ ကြတိယူချည်စံပွဲတွေလည်းတပွဲပဲရှိကြတယ်။ကစားသမားขอယူမှုတွေလည်းပြီးခဲ့တဲ့နှစ်တည်းကသူတို့ဗာပသူတွေလူအပ်နေကြတဲ့ဘယ်နေရာတွေဖြည့်တင်ရမယ်ဆိုတာတိတိကျကျနဲ့အခုချိန်ကြီးခေါ်ယူပေးထားတာသူတို့လူအပ်တဲ့ကစားသမားတစ်ယောက်မှရရှိခြင်းမရှိသေးဘူး။ဘန်တဲဘိတ်ဟာတတိယအူစားပေးကစားသမားဖြစ်ပြီမဲ့ပထမအူဆုံးခေါ်ယူခြင်းကိုခံခဲ့ရတယ်။ဒီနှစ်ပွဲစဉ်မှာသူ့အတွက်ပဲဟုတ်တော့မှအတွင်းလူကူတွင်းယူပြီးသွားနိုင်ကြတယ်ဆိုပြီးမဲ့အဖွင့်လာတဲ့ပွဲစဉ်တော့မဟုတ်ခဲ့ဘူးပေါ့။ ဒါပြိုင်မဲ့လေးယူနိုက်တက်အသင်းရဲ့ဘောအဖွဲ့ဝင်တိနေနဲ့လောက်တန်းဝင်ဝင်မဝင်တော့သူတို့အစင်၅နဲ့အစင်၆မှာပဲလာမဲ့ຢာဒီမှာရက်တိနေရပါလိမ့်မယ်။ဒါပြင်ဒီနေ့ပွဲစဉ်မှာစတင်ဖွဲထွက်လာခဲ့တဲ့လူထုပုံကလေးနှိပြဖြစ်သူဆိုရှာကိုလည်းအမားရိပြုလုပ်ခဲ့တာကိုတွေ့ရတယ်။ခရစ်စတီပယ်လီတင်ကလူဘလော့ကစားလာမှန်တိပြိုင်မဲ့ဒန်နီယယ်ချင်းလိုအမြင်ကစားသမားကိုထည့်သွင်းခဲ့တာဟာအမားကြီးတစ်ခုပါ။ မတူမီနီကိုဒါဒီဖ ensive midfield နေရာမှာခစားစီခဲ့ရဆိုတာကလည်းတော်တော်လေးကိုမှားပြနေဆုံးဖြတ်ချက်လို့ဆိုရမှာဖြစ်လို့အာရွန်ဝမ်ဘီစာကပါနန်ယက်တားနဲ့ဖူဇူမန်းစာကိုထိပ်ပြီးတော့ခစားစီခဲ့တာဟာလည်းယူနိုက်တက်အသင်းရဲ့အားနည်းနေတဲ့နောက်တန်းကိုတော်တော်ကြီးအပြ ёр သွာစီပါရယ်။တည်ကြပါတယ်ယူနိုက်တက်အသင်းမှာအမှားများစွာနဲ့ပထမအုံဆုံးပွဲစဉ်မှာပဲ သူတ ah no so ို့ဒီသာဘယ်နေရာက man ြီးအားနေနေတဲ့ဘယ်သူတွေဖြည့်တင်းမှုလိုလဲဆိုတာတွေနဲ့ဘယ်ကစားသမားတွေဘယ်လောက်ထိလိုအပ်နေသည်လဲဆိုတာတွေကိုညပြပြည်သူစူးစရာကိုတိုင်းတွေးကြည့်ကြရတယ်။အဲ့ဒီပွဲစဉ်မှာကြီးရှုခဲ့တဲ့ညပြဆာရဲလက်ဖာဂူဇန်လည်းရှိတယ်။ဒါ Executive Officer ဖြစ်တဲ့ဒါဥဒုဝတ်လည်းลาကြာဖြစ်တဲ့အတွက်သူ့အနေနဲ့ကစားသမားဝယ်ယူပြေးဖို့တွေကိုတော့ immediate လိုအပ်နေတာပြောင်းသူတွေးစီ गांव တွေးစီသွားနိုင်မှာပါတယ်။ဒါကတော့ဒီနေ့ပွဲစဉ်တဲ့ Manchester United အသင်းနဲ့ Crystal Palace အသင်းရဲ့ပွဲစဉ်မှာ United အသင်းအတွက်ဒွင်းကူကိုတော့ Van de Beek က minute 17မှာသွင်းယူပြေးခဲ့တယ်။ Crystal Palace အတွက်ဂိုးတွေကိုတော့ Andrew Dawson က9 minutes မှာတွင်းယူပေးခဲ့ပြီးတော့ချန်နယ်2ကိုတော့အသင်းရေကစားသမားဟောင်းပြတဲ့ဝင်းဖရက်ဇာဟာ85မိနစ်နဲ့84မိနစ်မှာရရှိခဲ့တဲ့ပင်နယ်တီတွေမှာတွင်းယူပြီးသွားနိုင်ခဲ့တာကြောင့်တကူး3ခုစရေရလည်းနဲ့ခရစ်စတယ်ပဲလီတင်ကတော့ပရီးမီးယားလိအဖွင့်ပွဲနှစ်ပွဲဆက်အနိုင်ရရှိသွားပါတယ်။ညနောက်ဆုံးပွဲကိုကြည့်ရမယ်ဆိုလို့ကျွန်တော်အာဆင်နယ်နဲ့ဝက်ဆန်မှာအာဆင်နယ်နဲ့ဝက်ဆန်မှာလည်းအာဆင်နယ်တင်းကသာနှစ်ပွဲဆက်နိုင်ရရှိသွားခဲ့ပါတယ်။အစနေတင်းတွေ့တော့လာဂါဇက်က25မိနစ်နဲ့လူငယ်ကစားသမားလေးပြတဲ့ အစ်ဂျင်ငါးကြိုင်အရေက85မိနစ်မှာទွင်းယူပြီးသွားခဲ့တယ်လို့ဝက်ဆန်တင်တို့အတွဲတွဲကိုတော့ that အန်တိုနီယိုကပထမပိုင်းပြီးကံဒီ45မိနစ်မှာទွင်းယူပြီးခဲ့တာကြောင့်နောက်ကူးတကူးဆိုရဲရလိုင်နဲ့အာဆင်နယ်တို့ကတော့အနံ့ယရှိသွားပါတယ်ဒီဂျင်ပွဲစဉ်မှာဆိုလို့ရှိရင်တော့လန်ဒန်တင်းတင်းတွေးရှိခဲ့ကြတာဖြစ်သလိုဝက်ဆန်တင်ကတော့တံမြန်တိုက်စစ်တွေကိုအင်မီတန်အုံပြုသွားခဲ့ရမှာဖြစ်သလိုတန်တီထွက်လာခဲ့တာတွေနဲ့ အဆုံးသက်ညံပြင်းမှုတွေကြောင်းလာဝက်ဆန်တင်းကတော့ဒီနေ့ပွဲသမားတော်တော်လေးညံ့နာခဲ့ရပါတယ်ဒီနေ့ပွဲသမားဆိုလို့ကျွန်တော်ဝက်ဆန်တင်းကအာဆင်နယ်အသင်းဘက်ကို5ပေါက်ကန်သူမှု14ချိန်ရှိခဲ့တဲ့ကိုပောက်တိမှု3ချိန်ရှိခဲ့ပြီးမြေအဖြစ်ပြောင်းလဲနိုင်ခဲ့တာကတော့တကူပဲရှိခဲ့ပါတယ်အာဆင်နယ်အသင်းကတော့ကိုပောက်ကန်သူမှု9ချိန်ရှိခဲ့သလိုကိုပောက်တိမှု3ချိန်နေရာမှာ2ကိုတော့ကိုပြေပြောင်းလဲနိုင်ခဲ့ပါတယ်ညဒါရီကတော့ဒါမင်းညကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်၄ပွဲပါဒီညညမှာဆိုလို့ရှိရင်လေ ညနေ5နာရီခွဲမှာပဲစောက်တနဲဒင်းနဲ့လိုတန်ဟော့စပါဒင်းတို့ကစားဖို့ရှိတယ်လို့နျူကာဆယ်တင်းနဲ့ဘရိုက်တန်တင်းတို့ကတော့9နာရီခွဲမှာကစားကြမှာဖြစ်ပြီးဝေးကြီးပွဲကောင်းဖြစ်တဲ့ချယ်ဆီတင်းနဲ့လီဗာပူးတင်းတို့ကတော့ည7နာရီမှာကစားကြမှာပါ။7နာရီခွဲမှာဆိုလို့ရှိရင်လက်စတာစီးတီးတင်းနဲ့ဘန်လေတင်းတို့ကစားသွားကြမှာဖြစ်ပြီးဒီနေ့ညမှာတော့ပရီးမီးယားလိပွဲစဉ်၄ပွဲတီးတီးရှိပါတယ်။ ဒီပထမအဥဆုံးအနေနဲ့တော်တယန်ဟော့စပါအသင်းနဲ့ဆောက်တနာအသင်းကိုကြည့်ရမယ်လို့ရှိရှင်တော့ဆောက်တနာအသင်းကတော့ပြီးခဲ့တဲ့ပထမအဥဆုံးအဖွင့်ပွဲစဉ်မှာခရစ်စတယ်ဘီလီအသင်းကိုအဝေးကွန်မှာတကူးကွန်မရှင်နဲ့ရှုံးနိမ့်ခဲ့တာဖြစ်သလိုတော်တယန်ဟော့စပါအသင်းကလည်းအိမ်ကွင်းမှာပဲအဲဗာဒန်အသင်းကိုတကူးကွန်မရှင်နဲ့ရှုံးနိမ့်ခဲ့တယ်။ဒီတော့နှစ်သင်းလုံးကအရှုံးပွဲစဉ်တွေကြောင့်တွေ့ထားခဲ့ရတာဖြစ်ပြီးမြပြပီတူဂျိုစီမိုရီညိုရဲ့ကလပ်အသင်းကတော့ပြင်ဆင်မှုတွေများစွာပြုလုပ်ထားတယ်။အသင်းကြီးတွေနဲ့တွေ့ရင်ချည်သွမ်းပြတတ်တဲ့ဆောက်တနာအသင်းနဲ့မမကြိုးကြိုးကစားတတ်တဲ့ဆောက်တနာအသင်းကဒီနှစ်ပွဲစဉ်မှာ ဆိုလိုချင်အားကိုရတဲ့တိုက်စစ်ကစားသမားဖြစ်သူချီအဒန်တို့ဒန်နီအင်းစ်လိုကစားသမားတွေရှိလို့ကွင်းလယ်မှာလည်းတကယ်ကိုကောင်းမွန်တဲ့စုဖွဲ့မှုတွေနဲ့စုဖွဲ့ထားကြတဲ့အခါတို့လေးကိုကောင်းမွန်တဲ့လူကစားသမားတွေကိုပိုင်ဆိုင်ထားပါတယ်ကွင်းလယ်မှာဆိုလိုချင်တဲ့ရူမီယို၊နီတန်ရီမွန်နဲ့ဂျိန်းဝါစ်ပရော့တို့လိုကစားသမားတွေရှိလို့နောက်တန်းမှာဆိုလိုချင်လေကိုင်းဝါကာပြီးတာစတီဖန်နဲ့ဘန်ဒရယ်တို့လိုကစားသမားတွေရှိပါတယ်ဒါကြောင့်လေလေးလေးနဲ့ပွဲထွက်နေကြပြတဲ့နိပြကြီးဖြစ်သူဟန်ဆင်ဟော့ရဲ့၆တန်းတင်ငါရော်သူတို့အနေနဲ့ပရီးမီးယားလိဒုတိယတန်းပေါ်ဆင်းမှာဘလို့မျိုးစွမ်းဆောင်ရည်ကိုစွမ်းဆောင်ပြသနိုင်မလဲ တစ်ဖက်ကစပါးနှင်းကိုကြည့်ရမယ်ဆိုလို့ရှိရင်လည်းပြီးခဲ့တဲ့ဒီပွဲကရှုံးနေထားကြတာဟုတ်တယ်ဆိုရင်လည်းဒီနေ့ပွဲစဉ်မှာတို့တို့မဖြစ်မနေအနိုင်ရရှိဖို့တော့လိုအပ်နေပါဗျ။ဒီညပွဲစဉ်မှာတော့ဒါနီးပြားဖြစ်သူမော်ဒီညိုနဲ့ပြိုင်တနာအနိုင်ငယ်ရှိကြတဲ့ဒယ်လီယယ်လီပါဝင်မှုမတိကြဘူး။တောင်းပန်ပါဆိုလို့ရှင်နဲ့ဆွန်ဟောင်မီတို့၊လူးကပ်စ်မိုလာတို့လိုကစားသမားတွေရှိသလို၊ကွင်းလယ်မှာလည်းဟယ်ရီဝင်းခ်စ်၊ဟော့ရှ်ဘတ်တို့ကစားသမားတွေကိုဝယ်ယူထားတာဖြစ်တဲ့ နောက်တော့မှဆိုလို့ချင်းလေဒါ defensive midfield ကစားသမားဖြစ်တဲ့ Eric Dier က underwe နဲ့တူနောက်တော့မှအတူကစားပေးနေရတယ်။ညည်းပြပြီသူမိုရီညိုညီနဲ့ကစားသမားအတစ်တွေခေါ်ယူထားကြတဲ့ပြီးခဲ့တဲ့နေ့တွေကဒါ Tottenham Hotspur အသင်းကိုပြန်လဲရောက်ရှိလာကြတဲ့တောင်မှကစားသမားဖြစ်တဲ့ Carabbi ကတော့အသင်းကိုပြန်လဲပဝင်နိုင်အောင်မဟုတ်ဘူး။ Nation League မှာရရှိထားကြတဲ့ Dier ပြဒနာကြောင်နောက်ထပ်တစ်လားလောက်တော့စပါးအသင်းမှာနားရအောင်ပဲ။ဘင်နော့ကန်ကစားသမားဖြစ်တဲ့ Sajorri ကိုလည်းကလယ်သင်းကိုရောက်ရှိလာတာမှန်ပြီမဲ့ကလယ်သင်းနဲ့လူလေးကျင်ရင်တွင်အတူပူပေါင်းလှူဆောင်ထားတာတွေဘာမှမရှိသေးတာကြောင့်ဒီနေ့ပွဲစဉ်မှာပဝင်လာဖို့မသိကြဘူး။ ဒီတော့စပါအသင်းအင်းဒီနေပွဲစဉ်မှာအနံ့ရရှိဖို့ကိုတို့အင်းနေဘယ်လောက်ထိမျှော်မှန်းထားလို့ရမလဲ။ဒီဘက်ကစောက်တန်တဲ့အသင်းကလည်းအတင်းကြီးနေတွေးလို့ရှိရင်အမန်ကိုစူးစိမှုကောင်းကောင်းနဲ့ကြားပေးထားနိုင်ခဲ့တယ်ဆိုပြီးမဲ့ဒီနေပွဲစဉ်မှာတော့ဒါနီပြားပြီသူမော်ရီညိုရဲ့တော်တန်ဟော့စပါအသင်းကပဲဒါကတ်နိုင်သွားလိမ့်မယ်လို့မျှော်လင့်ရပါတယ်။ဒါကတော့ပရမအုပ်ဆုံးကစားမယ့်စောက်တန်တန်တဲ့တော်တန်ဟော့စပါအသင်းတို့ရဲ့ပွဲစဉ်မှာ နောက်ထပ်ဒုတိယမြောက်တာခွနနာရီကွဲပွဲစဉ်ကတော့ဒါနျူကာဆယ်နဲ့ဘရိုက်တန်တင်းတွေရဲ့ပွဲစဉ်ပဲဖြစ်ပြီးနျူကာဆယ်တင်းတွေပထမအ우ဆုံးပရီးမီးယားလိအဖွင့်ပွဲစဉ်မှာအိန်ရှင်ဝယ်ဆန်တင်းကိုအတိခေါ်ယူထားတဲ့ကစားသမား၂ယောက်ဖြစ်တဲ့ကူလန်ဝယ်ဆန်နဲ့ဟန်ဒရီဒ်တို့ရဲ့အတွင်းကုနှစ်ကုနဲ့အနမ်းရရှိထားတာဖြစ်လို့ဒီညပွဲစဉ်မှာဧည့်သည်အသင်းဖြစ်တဲ့ဘရိုက်တန်အသင်းကတော့ဒါပြီးခဲ့တဲ့ပွဲစဉ်မှာချယ်ဆီတင်းကို၃-၂နဲ့အင်ကွင်းမှာရှုံးနေထားကြရတဲ့ဆိုပြီးမဲ့အဲ့ဒီပွဲစဉ်မှာသူတို့ဟာတော်တော်လေးကိုကစားပုံကောင်းပုံခဲ့ပါတယ် ဒီတော့နျူကာဆယ်တင်းပတ်မှာဆိုလို့ရှိရင်တို့အာကိုရရတဲ့တိုက်စစ်ကစားသမားဖြစ်သူအစ်စ်ခေါ်ယူထားတဲ့ကုလန်ဝစ်ဆန်လိုကစားသမားမျိုးရှိတယ်။တောင်မန်ကစားသမားတွေဖြစ်တဲ့စိတ်မက်စီမန်တို့လိုကစားသမားတွေလည်းရှိတာဖြစ်တယ်လို့။ကိုယ်နဲ့မှာဆိုလို့ရှိရင်လည်းချွန်ချွန်ရှယ်ွေးရှိတဲ့တောင်မန်နောက်ထပ်တောင်မန်ကစားသမားတွေဖြစ်တဲ့ဟန်ဒရီလိုကစားသမားမျိုးရှိတယ်။တိုက်စစ်ကစားသမားမှာဆိုလို့ရှိရင်လည်းအန်တီကာရိုလိုကစားသမားဖြစ်တဲ့ဂျိုလင်တန်လိုကစားသမားတွေရှိတယ်။ ဒီတော့နိပြကြီးဖြစ်သူဒါစတိဗ်ဘရုမာတော့ဒါသူအတွက်တော်တော်လေးကိုတောင်းတနေတဲ့လူစင်းကိုဒီနေရာမှာပိုင်ဆိုင်ထားပါတယ်။နောက်တန်းကနင်းနေလေးအားနေတယ်ဆိုပေမဲ့ယူကာဆေတင်ကနောက်ခံကစားပွဲပိတ်ကစားရတာတွေတော်တော်လေးကောင်းမွန်တာကြောင့်ဒီနေ့ဖွင့်စင်မှာယူကာဆေတင်ရဲ့နိပြကြီးဖြစ်သူစတိဗ်ဘရုအနေနဲ့ဘလိုမျိုးပြင်ဆင်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေတာဖြစ်လို့ဒီပတ်ကဘရိုက်တန်အသင်းကတော့ပရီးမီးယားလိအဖွင့်ပွဲစဉ်မှာတော်တော်လေးကိုကောင်းမွန်တဲ့ကစားပုံလေးပြသထားခဲ့တယ်။ ရှုံင့်ထားကြတာမှန်ပြီးမဲ့ क्व င်းလင်မှာအားကိုရတဲ့ trousers လို့ခေါ်သမှားတွေရှိတဲ့အစ်စ်ခွေယူထားတဲ့ဒါလီဘာပူတင်ကနေခွေယူထားတဲ့အဒန်လေလာနာကတော့အဲ့ဒီပွဲစဉ်မှာဒဏ်ရာရရှိသွားကြတာကြောင့်ဒီနေ့နျူကာဆယ်သင့်ရဲ့ပွဲစဉ်မှာပါဝင်လာဖို့တော့မတီးကြဘူးနောက်ထပ်ကစားသမားတွေဖြစ်တဲ့웨스터, लुई စ်တန်နဲ့ဘင်ဝိုက်တို့လို့ခေါ်သမှားတွေရှိတာကြောင့်အင်မန်ဒန်ကိုကောင်းတဲ့နောက်တန်းကစုံကိုបန့်ဆိုင်ထားပါတယ်။ဒါကြောင့်ဒီနေ့တင်တာဒီနေ့ပွဲစဉ်မှာ dependent တစ်ပတ်ပဲတင်းကပဲအနိုင်ရရှိပါသေးတယ်။ Twin Goose အနေနဲ့တော့ကိုယ်ပြက်လိုက်မယ်လို့တော့မထင်မိဘူး။တိုက်စင်မှာပြောကြည့်ရင်လည်း مورఫీ လို့ခေါ်သမှားတွေရှိလေ။တောင်မှန်ကစားသမားလေး တဲ့ဒါတမ်တီကတော့တော်တော်လေးကိုကောင်းမွန်တဲ့ဒါခြေစွန်းတွေကိုခြေစီးနဲ့ပွဲမှာပြသထားခဲ့တာကြောင့်ဒီနေပွဲစဉ်မှာရအဲ့လိုမျိုးထက်မှန်လှုပ်ဆောင်နိုင်ဦးမလားဆိုတာစောင့်ကြည့်ဖို့ကောင်းနေတယ်ညနောက်ထပ်တပွဲဖြစ်တဲ့ည7:00နာရီမှာကစားမယ့်ပွဲစဉ်ဖြစ်တဲ့ပွဲကြီးပွဲကောင်းဖြစ်ခြေစီးတင်းတဲ့လီဘာဟုတင်းတို့ရဲ့ပွဲစဉ်ကိုကြည့်ရအောင်ဆလို့ရှင်တော့အန်ရှင်ခြေစီးတင်းနေတယ် ပရနန်ဒင်းကိုအနိုင်ရရှိအောင်ဆွန်းဆောင်ပေးထားနိုင်ခဲ့တဲ့ဟုတ်တယ်ဒါပေမဲ့ခရစ်စเตียนပူလီစစ်ကလည်းအသင်းမှာပါဝင်လာနိုင်ဖို့မရှိဘူးတီမူဝါနာနဲ့ကန်ဟာဘက်တို့ကတော့ပါဝင်လာနိုင်မှုတည်ကြတယ်ဆိုပြီးမဲ့နောက်ခံကစားသမားပြေတဲ့တရာကိုစီပါ빙ချီဝဲနဲ့ခရစ်စเตียนပူလီစစ်ဟာဂင်ဇီရဲ့အစားရဲကစားသမားတွေပါဝင်လာဖို့မတင်ချတာကြောင့်ခြေစည်းတင်းကတော့ဒီနေ့ပွဲစဉ်မှာအရင်နှစ်ကခြေစွန်းလောက်ကိုပဲမြင်တွေ့ရဖို့ရှိတယ်ဂွင်းလင်မာတို့အားထားရတဲ့ကန်တီနဲ့ဂျိုဂျီညိုတို့လိုကစားသမားတွေရှိတာကြောင့်မေဆန်မောင်းနဲ့ကန်ဟာဘက်လည်းပါဝင်နိုင်မှာဖြစ်တဲ့ကြောင့်ဒီနေ့ပွဲစဉ်ကလည်းခြေစည်းတင်းကိုတော့ရှော့တွက်လို့မရတဲ့အနေထားပါ မကုတ်အလုံးစုဘက်ကတော့ဒါတော်တော်လေးစိုးရင်ဖွယ်ကောင်းတဲ့အနေအထားတစ်ခုကိုရောက်ရှိနေမိပေမယ့်ညီပြပြည်သူဖရန်လန်ဘက်ဘလူမျိုးများပြင်ဆင်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ် ပြေးရေပွဲစဉ်မှာဆိုလို့ချင်းလေအလွန်ဆိုဘက်ကနေပြီးတော့ brighton တိဘက်ကအယန်းကိုထူပေါက်ကစားသွားတာတွေရှိတာကြောင့်အခုလိုမျိုးအင်အားကြီးတင်းတင်းပြည့်တဲ့ liverpool တင်းနဲ့တွေ့ဆုံခဲ့တဲ့ပွဲစဉ်မှာညီပြပြတူတာ friend lampard အနေနဲ့ဘယ်လိုမျိုးပြင်ဆင်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။ဒီတစ်ခါ liverpool တင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ champion ဖြစ်ထားတဲ့အတင်းတင်းပြည့်ပြီးပထမအလုံးပွဲစဉ်မှာ liver united အတင်းကိုအပြင်းထန်ကစားခဲ့ရတဲ့ဆိုပေမဲ့လူအပ်တဲ့နိုင်ပွဲကိုတော့ရအောင်ယူထားနိုင်ခဲ့တယ်။အတင်းရဲ့နောက်တန်းကတော့တေချာပြင်ဆင်ဖို့တော့လိုတဲ့တူတော်ကစားသမားတွေအနေနဲ့ van dyne တာဂျူကူမတ်လိုပဲပွဲထွက်လာဖို့မျှနေတယ်ဒီကစားသမား တွေပဲရှိတယ်ဆိုတော့လီဗာပူးတင်ဟာပြီးခဲ့တဲ့ပွဲစဉ်ကခြေစွမ်းပြသထားတဲ့မိုဟာမက်ဆာလာကိုတော့ချက်စီးတင်းနေတော်တော်လေးကိုစောင့်ကြည့်ဖို့កောင်းနေတယ်အတိတ်ခေါ်ယူထားတဲ့កစားသမားတွေရှိတာမှန်ပြီမဲ့တီယာโกကတော့ဒီနေ့ပွဲစဉ်မှာពွဲထွက်လာဖို့တော့တော်တော်လေးအခြေအနေနေနေတယ်ကလဲတင်နဲ့တူលេကျင်ဝင် ਕੁ ွင့်မှာပူပေါင်းလှုပ်ဆောင်ထားတာတွေမရှိသေးတာကြောင့်ဒီနေ့ပွဲစဉ်မှာပါဝင်လာမယ်ဆိုရင်တောင်မှពွဲထွက်ခွင့်တွေ့တော့တာမသိကြဘူးဆိုတော့လီဗာပူးတင်ဘက်မှာတော့냐စွာပြောဖို့မရှိဘူးသူတို့အနေနဲ့ဒီ7ယောက်ပဲពွဲထွက်လာဖို့များတာဖြစ်တယ်လို့ ကိ <earth> ုလမဆုလို့ရှိရင်လေဒါနာဘီကီတာနေရာမှာဖာဘီညိုကစားခင်မဲ့ဆိုလို့ရှိရင်တော့ဒါဂျိုရန်ဟန်ဒါဆန်အနေနဲ့တိုက်စစ်ကိုလိုက်ပါကစားရဖို့များနေတယ်ပြီးတော့ဒီနေ့ပွဲစဉ်ဒီညမှာဆောင်ကြည့်ရမယ့်ပွဲကြီးပွဲကောင်းဖြစ်တဲ့ Chelsea နဲ့ဒီဘဝတင်တို့ပွဲစဉ်မှာတော့ဘလိုမျိုးရလဒ်ဒီအတွက်ပေါ်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။ခြေဒီဒီဖြစ်တာကြောင့်ဒီတင်နဲ့ဒီတင်ကဒါပြုပြင်ပြောင်းလဲမှုတွေများစွာလဲပြုလုပ်ထားကြတာဖြစ်လို့ပြီးခဲ့တဲ့ရက်ကခြေစွမ်းဒီနဲ့တူကြတော့မှာမဟုတ်တာကြောင့်ဒီနေ့ပွဲစဉ်ဟာတော်တော်လေးကိုဒါစိတ်ဝင်စားဖို့ကောင်းတဲ့အတင်ကြီးနှစ်တင်ဒါဒိတ်ဒိတ်တွေ့ဆုံနေတာပါ။ ဒီနေ့ညနောက်ဆုံးပွဲစဉ်ဖြစ်တာလက်စတာစီးတီးနဲ့ဘန်လေတင်းတို့ကစားဖို့ရှိတယ်။ဒီနေ့ပွဲစဉ်မှာဘန်လေတင်းကတော့ဒါနောက်တန်းနဲ့တင်းတင်းတို့ကြီးကြီးလေးလေးကစားရတဲ့အသင်းဆိုပေမဲ့လက်စတာစီးတီးကပြီးခဲ့တဲ့ပွဲစဉ်ကလည်းသူတို့ကကိုပြည့်အနိုင်ရရှိအောင်ဆွန်းဆောင်ပြထားနိုင်တယ်။အခုဒုတိယမြောက်ပွဲစဉ်မှာလည်းနီဗျာဘီသူဘရန်တန်ရိုဂျာနဲ့လိုမျိုးပြည့်ပြောင်းလဲမှုတွေပြုလုပ်လာမယ်။ကွင်းလယ်ကစားသမားဖြစ်တဲ့ဂျိမ်းမက်ဒီဆင်ကဒဏ်ရာကနေလုံးလုံးသက်သာနိုင်ခဲ့ပြီဖြစ်တာကြောင့်ဒီနေ့ပွဲစဉ်မှာတော့ဘန်လေတင်းအနေနဲ့လက်စတာစီးတီးကိုအနိုင်ရရှိဖို့ကခဲယဉ်းနေမိတယ်။ တိုတောလက်စတာစီတီအသင်းအနေနဲ့ဗန်လေအသင်းကိုအနိုင်ယူဖို့ကတော်တော်လေးကိုသူတို့အတွက်မလွယ်မဲကိစ္စပါ။ဒါပေမဲ့လည်းဒီမှာအားထားရတဲ့ဂျေမီဘာဒီလိုတိုက်စစ်ကစားသမားမျိုးတွေရှိတာကြောင့်ဒီနေ့ပွဲမှာလက်စတာစီတီအသင်းကအနိုင်ရရှိသွားဖို့တော့မျှော်နိုင်ပါတယ်။သူတို့ဓာရီကတော့ဒီနေ့ညမှာကစားမယ့်ပရီးမီးယားလိပွဲစဉ်တွေနေပြီးခဲ့တဲ့ညကပရီးမီးယားလိပွဲစဉ်တွေကိုအနိုင်ငယ်အချင်းချင်းပြီးတော့တင်ဆက်ပြီးခဲ့တာပါ။ဒီဗီဒီယိုလေးတွေကိုကြည့်ရှုနေတဲ့ညီကိုတွေအနေနဲ့ရောပြီးခဲ့တဲ့ညကသာစောင့်ကြည့်နေရပွဲတပွဲဖြစ် United အသင်းနဲ့ क्रिस्टल पेलेtin အသင်းရဲ့ပွဲစဉ်မှာညီကူတို့ဘလူထင်းခဲ့လေ United အသင်းမှာဗ ారి ပြင်ဆင်မှုလိုအပ်နေကြလေညီပြဖြစ်သူအိုလီဂနာဆိုရှာရဲ့လူထုံးပုံအမှားတွေနဲ့ပတ်သက်ပြီးတော့ဘလူမျိုးများပြောဆိုဖို့လိုရှိနေဆိုတာကိုကွန်မန်မာဝင်ရောက်မှတ်ချက်ပေးသွားဖို့အတွက်တောင်းဆိုပါရစေជីဂျူအားပေးခဲ့တဲ့ညီကူများအလုံးကိုခြေစူးတင်ပါတယ်